Minglawa kamya, Eoriga apesin tin senere editas gawain season gani chuzulai bare. Didiba maro, tanga pantare croni utumilane, sikons of midazu, blue petane, the lesure accounts in a genoru, suinui tonta toajama, chibare. Genogaro eorimia bindering tau cho chokava, genone to do sunime dugaro. Eoria edita joke guons of chibare. Gono minglawa. Minglawa gojoga, minglawa. Utumilane bomba dongo, bigger than a town of Senna Kunema. Bangom yuma be, tie anabaniga, pansy get up chibare. Through pansy beat a noma. Mujikwa chamu. Nanga pejo, yazu mune. La di muisua mudine, deaswesu tara chibare. Utumilago, pansy beat a kama. Di anadense gong on bojo muji me on lia tapide. Uon piezo. သမီးဖြစ်တဲ့ဒေါကင်တိရီတက်မွန်တို့ရဲ့ပိုင်ဆိုင်မှုတွေတွေ့ရှိခဲ့ရတဲ့ဆိုပြီးသတင်းတွေထွက်ပေါ်လာပါတယ်။အဲ့လိုသတင်းတွေထွက်ပေါ်လာပြီးတဲ့နောက်မှာတော့အာဆီယံလူ့ခွင့်ရဲ့အမှန်များဖွဲ့ အာသူဖန်စီကန်တဲ့အခြေအနေစပြီးတော့သူနဲ့ပတ်သက်တဲ့နောက်ဆက်တွဲသတင်းတွေကိုထိုင်းသတင်းစာတွေမှာရောနိုင်ငံတကာသတင်းတွေမှာပါအာကျွန်တော်တို့မကြာခဏဖတ်ရှုရတာဖြစ်ပါတယ်အခုနောက်ဆုံးသတင်းရဆိုရင်တော့ပို့ပြီးဆေးဝင်စားဖို့ကောင်းတဲ့အခြေအနေတစ်ခုကိုရောက်ပြီလို့ကျွန်တော်တို့ပြောရပါတယ်ဆိုတော့စက်တင်ဘာလရဲ့ဖန်ခံခဲ့ရတဲ့ဦးထွန်းမင်းလက်ကဘန်ကောက်မှာဖန်ခံခဲ့ရတာဖြစ်တယ်အခု
Tambu Shire, the Bangkok Mashire, the Zengan Condominium, Bella Grand Rama Nine Mashire, Akan Ligan Bare, Akan Kang Warehare, Pujoji Mion Lanta Uong Pizong, Pansine, Pisilo General Tia. Not who are Pujoji Mion Lanta Mipi, the Dokin Diritamo, yet a meane, Panangam, Bangkok Mashire, CM Commercial Bankman, Puinare, Ban County, Ban Saudi. So, we just ต้องมีอะไรดูเจ้าหน้าที่เอาไว้คุณก็คุณดูว่าเราในท้องสักมาว่าแก่เราเนาะสรุปอะไรอยู่ที่เมื่อส่วนเองมุ่ยเสวายังเว้ยมุ่ยจีเขาว่าชาบูเนี่ยในงานพิจารณาวิยาสุวิมุรีเนี่ยเดี๋ยวส่วนขันท่าเนี่ยอุทุมิลล์ปะเนาะอุทุมิลล์ก็ภายในขามาปัจจุบันมีอะไรตามที่มีไปเส้นมุรีอ่ะอันนี้ยาสุวิกองยาสุวิมุ่งกูจุลนุ่ยเลทเทมาชินีเราเจ้าหน้าที่เรศุรีเช็คก์ ยี่จีเดียวจะนอนเปลี่ยวเลยอ่ะเออทุ่มเงินละก็มวยสีวาลูดูเพื่อเดลันนัดเตรียมตัวดูเพื่อเดงวยจีเขาว่าชาดูเพื่อเดซาเลยยาสุวิมูริโอจุลงเกเรตัวอากูสิกกังสีอากูทับเพื่อเดบุจูจีเมียงเลยเนี่ยตุบมีตาซูเนี่ยแต่ไอ้ปัตตาเซนเวนี่เรศรอที่เดียร์ยังพอเปียร์รับเพื่อเดเราจะเช็คก็รอทีมีตาซูอ่ะบุจูจีเมียงเลยมีตาซูอ่ะเตรียมมวยอ๋อเตรียมมวยยาสีทาร์เนี่ยมวยเจริโก กูนับเปลี่ยวเลยจนเราเปลี่ยวยาสุดเก่าเนี่ยยาสุดเก่าเนี่ยเนี่ยป้อมีดอกพี่บ้ามาเป็นกองพันมีดอกเต็งเต็งทาร์เลยสุดเลยเต็งซีทาร์เลยสุดเลยเจ็บไปเจ็บไปเลยทบอร์เราเนี่ยมาเนี่ยมาเราจะอ่านเต็งทาร์เลยสิ่งก่อนสิ่งเอกก่อนสองเอกมีตาซูเนี่ยกูเทนเองมาเป็นซีทาร์เลยยาสุดตาเนี่ยจานเองมาเสร็จตัวเลยชี้เกเรสุดเลยเอาไปเจ็บไปเลยสรุปถ้าเชื่อเลยชิคุเจ็บไปเลยสรุปจนเราอุทุมเลยจังเปลี่ยวมาส่วนอุทุมเลยก็เส
Lawana Napalatama, Ninjai Mujo Dawingu, Tansong at the pit. Now by Maro, Yama Airways International MAI, Biro KBZ Group Company Ma, Chidan Tawinu, do what you get the Chibara. So, two and the Star Sapphire Group of Companies look correct. Chenila Comunigo, Titongere, Pine Sine, and do a partner, do a Lopokan Badiaro. Sit there, Comuni, Chin Kupede. ဥပိုင်းနဲ့အမီစီဖြစ်တဲ့ဆိုတော့ကျွန်တော်တွေ့ရတယ်။နောက်ပြီးတော့ကျွန်တော်တို့အချင်းနီလာကုမ္ပဏီကိုပြန်ပြီးလေ့လာမယ်ဆိုရင်လည်းအဲ့ကုမ္ပဏီကစစ်တပ်ကိုပုံမှန်အကြီးအကျယ်ငွေလှူဒန်းခဲ့တာကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်။ဥထုမင်းလည်းဟာဒီအနာသိစစ်တဲ့အတွက်ပေါ့နော်ဒီအရင်ကတည်းကဒီလက်နက်ကုန်သွယ်ရေးလှုပ်ဆောင်ပေးနေတဲ့လက်နက်ကုန်သွယ်ရေးသမားတူဖြစ်
ตู้ไม่จ้าคณะสู่โหลเราတွေ့မြင်ရတာရှိပါတယ်ဆိုတော့သူ့အကြောင်းလဲနည်းနည်းထည့်ဆွေးနွေးပြပါအောင်ကောဟုတ်ကဲ့ကျွန်တော်နားလည်ထားတာကတော့အူထုံးမြင့်လက်ကအထူးသဖြင့်ဒီအစ္စရေးနိုင်ငံကထုတ်တဲ့လက်နက်ပစ္စည်းတွေအဲ့ဒရုန်းတွေကိုအဓိကကိုယ်စားလှယ်ယူပြီးတော့တာဝန်ယူပြီးတော့ဝယ်ယူရတာဖြစ်ပါတယ်ဆိုတော့အဲ့ဒရုန်းတွေကိုလဲအေးအေးနဲ့ရခိုင်နဲ့ဖြစ်တဲ့စစ်ပွဲတွေမှာ
Tapi di guna pelbagai tu lobe, sekarang siye okta pade, bujuk jin mian lah. Ayi jinong orang kawui bujuk dalam ni kira bujuk jin mian lah ye. Nampak sangat macam pelu kira, permasalahan Israel nengah tua kira kisah malay. Umtum melak, lay pagi lah, jono tu yang pelbara. So tapi di cahsi walungan ni dalam mian lah tua, logan ni lah tu yang ayi siwal lungan ni dalam mian lah. Sedan ni dika petan ni lah. Sedangkan cahbi ni. Siwa lengan ni, sejak pada ni dia tu, ruah pihon dia lengan ni lupa dia ujian orang tuir apa. Ado, nama tu pihon macam mana? Sambil ni ada cili mian macam ni, alua resort saya seorang siapa ni. Ado tu, pengguna ni, ni macam kansino gambling lakukan, ko sejakkan cahpi dah rau ujian orang tuir. So, air line sini orang cahpi dah rau ujian orang tuir. Tapi ni, air nama ni senjir ni, ni, ni utuh mana kita komunia ni bilau. Sejak aku piami, ni senjir tola tayna cebi piami biar macam siwal. Dah tu komunia ni sejak zaman lalu siwa itu kubono. Dah kubai cebi dia. Dah ni ada way ma bilau kain bina ma soalnya tu ye siwa lengan ni mian biar siwal. Cenar tuya apa bal. Air lengan ni mian siwal. Sejak awak capi dah nampu cenar tuya bal. So aku cenar tu di tajilai resort kota ma soalnya. Di time lengan sih ni net sesa pilih utarau cunau tu yar eh, tau mesti ngap sih dek kisah ni sabiro, time anak bayi ni aduh ko saatin sahji gelap no, mana cunau pioner gelap, muzik kuat cahmuru, muzik sebab kongsi murun ni betta biro, tuah tiga paman betta ni deh sobiro, di time anak bayi ni aduh sesuai biro kongyo tu ni harap cepat, tapi macam di lengan ni mah, bojoji mian lah ni tadah mili, pelak tewin thale sura, cunau mesti ada u, tau sahzan ni jazip sih dek cunau nale thale. Time anak bayi ni tu tiga lusin nara guna jenaruh pihak tu ada muisiwa kongtu emune nujik kawat cangu biro nengen piacau le jazui mule culu mujang cipale. Tapi ai nak buat mana guna jenaruh pihak tu lupa bojoji mian le bida tu bawaan badan dia surau le cipale. Kroni utuh melaku, panzi muna pada biro, sesapi nama itu lari, anak tenggang zaman, bojo muzik melaya ta, lari uang biasan, demi token diri demono ye, di canda jawa mule ha, bojo muzik melaya ne, sesapi biro ma, pi lari so biro, lami ma biduri jalan male, nale thajara pi bare, sura lari anak tenggiri nama dulu, Amerika sura negri sura le, lari Bima Thabiro Sanshini Lothara Shibare Dithru Ye Di Sibuai Empire Ne Patta Biro Le Nene Suni Bao Gwan Ok Chana Mye Naro Di Anandemi Na Baima Uwang Biso Ne Do Khindri Dhammo Noe Sibuai Empire Bobi Chetan Arao Chana Tuya Anamati Chapset Dithru Ba Gom Niru Pai Ne Ba Sibuai Lut Kai Ni Dile Sura Chana Pianli Lama So Eno Chana Yashi Thay Dari Niya So Eno Dariya Purin Bima Dari Nzari Ma Le Pa Vida Pya Paare Ara Aro Sibuai Tholoi Gom Niru Dithru Lut Kai Ne And seven sen lo korre di yoshin piobi toloi gomni utu lo kaine. And jatya piobi su, eri chongda ma godere resorti paine, bagan ma lan paine, da uom piso paine hotere lo chanon tiare. Tapiro tujara da ii hotere u, agu chanon lo alun ti thare, di amazing hotere resort paine, uom yu minjin, sore da tegu rai wa sao viro uom piso mu ade bo. Duwa hotere paishin piet doare bo. So da taro diye di krum yi jare ma ne, Sekarang si orang Thai bida tu cara macam ni, sangat mulia tu cenderung. Pobi atau ni cara tu yang apa cepat. Untuk melihat orang mahupa. So, dah biar cara barat lengan itu terlepas soin. Cenderung nale dilakukan. Saul lengan lakukan nasi dia. Abi lo, awmi mau main lo cenderung nale dah. Amangan komuniu panye. Amangan komuniu soin. Sedat tema di atas amangan yang nak komuniu kubono. So, dah le, dah bojoji mian lah bida tu panye komuniu cepat. And we don't mind the company she did. That's the way that the company to the way hard up today. We don't can't say who she did. We don't mind my share Pullman Hotel to buy it. We don't know you're not a call and make any clear sound choice say who she did. Daddy go. I'm yazoo. Look, I need a lot. But you're in my own and I do it with us. Peter, you know,
ติดหาဖြစ်ပါတယ်ဆိုတော့ဒီလိုစီးပွားလုပ်ငန်းတွေလုပ်တဲ့အခါမှာဒီလိုခွင့်အရေးတွေဘယ်လိုရှိတယ်လဲလို့ကျွန်တော်ပြန်လည်လာကြည့်မယ်ဆိုရင်တော့နောက်တော့နားပါထိတ်ခဲကူကကျွန်တော်တို့နားလိုက်ထားတဲ့ဥပိုင်းဆိုတဲ့ကုမ္ပဏီကြီးရှိတယ်ပြီးတော့ MEC ရှိတယ်အဲ့ဒီကုမ္ပဏီတွေကနေပြီးတော့အတိုင်းပြည်အရင်းမြစ်တွေထုတ်ခွဲပြီးတော့စီးပွားရေးလုပ်ကြတာကျွန်တော်တွေ့ရဖြစ်ပါတယ်ဆိ
me so no, ala. The Baba a chimney the two poor ye, Saulo ye, the you boots on ye, ancient ye, young way ye, ala, a pure ye, be the hot and a key doa, la set away long, and I did a long go. I said that company in the corner, Tinchu Tarach and Otria. I Tinchu Tarach said that company in the queer. Nayagari, Okari, do the look and chimason, a genoa, pagare, sipojo, honey. Look at the loo. A good innate kick calama, sorry, eh? Bojoji me online, Bojoji mommy and tono. Did you ya Bojoji no sorrow? Did you reabe? Dicomni giro. Choke and tara, take your tara, triar. Throw good angale, throw my sheet, anna, lope and anago, a tone charbido. A crony see why the marine, a throw me da zulu, but he lope and quit anario, piamido. See why lope and anario, piammi charbido, general triar, chipa. So, daddy over a tone charbido, a good Bojoji me online, me da zua. မြန်မာနိုင်ငံမှာရှိတဲ့စီဝိုင်းလုပ်ငန်းတွေကိုမိုနိုပိုလီလုပ်ဖို့ထိန်းချုပ်ဖို့ကြိုးစားလာတာကိုတွေ့ရတယ်သူတို့ရဲ့စီဝိုင်းအင်ပါယာကိုအာဏာသိမ်းကြီးရနဲ့စပြီးတော့ပုံပြီးချက်ထွက်လာတာကိုကျွန်တော်တွေ့ရတာဖြစ်ပါတယ်ခရိုနီဥထုမင်းလက်ကိုဖန်စီမှုဟာလာအခုလိုဖန်စီလိုက်တဲ့အချက်ဟာလာဒီအာဏာသိမ်းစစ်တပ်နဲ့အပေါင်းပါစီဝိုင်းသမားတွေအတွက်လာဒီအချက်ပေးခေါလောင်းတန်တက်လန
ဒီဘက်ကလည်းအရင်တော့ရှိခဲ့ဘူးဒါပေမဲ့အခုချိန်မှာနိုင်ငံဖြတ်ကျော်ရာဇဝတ်မှုလို့ငွေကြေးခွာခြားမှုလို့ဒါတွေကအော်ဂနိုက်စ်ခရိုင်းတွေပေါ့နော်အဲ့ဒီအော်ဂနိုက်စ်ခရိုင်းတွေရဲ့နောက်ဆုံးခြေရာကြီးလိုက်တဲ့အခါကျတော့အခုကာကွယ်ရေးစစ်ချုပ်ရဲ့မိသားစုကိုယ်ပိုင်ပါဝင်နေတာတွေ့ရတာပေါ့ဆိုတော့အော်ဂနိုက်စ်ခရိုင်းတွေရဲ့တက်ချုပ်ကဗိုလ်ချုပ်ကြီးမရောက်နိုင်တ
တွေ့ရတယ်။တရားသတင်းစိုးတစ်ခုပဲဖြစ်တယ်သူတို့အတွက်လည်းဒါသတိထားမဲ့သတင်းတစ်ခုဖြစ်တယ်ပေါ့နော်။ဆိုတော့ပြည်ထဲမှာရှိတဲ့တထေးကြီးတွေတကယ်တကယ်တော့ဘန်ကောက်မှာအရင်တော့ကတော့စင်ကာပူမှာသူတို့ရဲ့ငွေတွေကိုရွှေ့ပြောင်းနေကြတာကျွန်တော်တွေ့ရတယ်။သူတို့အနေနဲ့ကလည်းအခုစစ်ကောင်စီကိုမယုံကြည်မှုတွေရှိနိုင်တယ်။ဆိုတော့ဘန်ကောက်မှာဆိုရင်သူတို့အင်ချန်မြေတွေဝယ်ထားတာရှိတယ်။အဲစီဝိုင်းလုပ်ငန်းတွေအပြင်မှာ offshore လုပ်နေတာမျိုးတွေရှိတယ်။ကျွန်တော်တို့နားလည်ထားတဲ့ British Virgin Islands ဆိုတဲ့ဟာမှာလည်းသူတို့ကနေပြီးတော့သူတို့ရဲ့အရင်းမြစ်တွေပြန်ပြီးတော့ပြုံနှံထားတာရွှေ့ထားတာမျိုးကျွန်တော်တွေ့ရတယ်ပေါ့နော်။ဆိုတော့ဘာဖြစ်မလဲဆိုတော့အခုဥထွန်းမလက်ကတည်င်းကြောင့်ဒီငွေကြေးခွာခြားမှုတွေလည်းနဲ့မှောက်ခိုးတဲ့ကိစ္စတွေ၊မွေးစရာကိစ္စတွေပြည်တွင်းမှာပြပမှာနေဆက်မှာပုံပြီးစောင့်ကြည့်မှုတွေပုံပြီးရှိလာမယ်လို့ကျွန်တော်တို့ပြောလို့ရတယ်။ဒါအပြင်ပိုဆိုးတာကတော့ဒီ organized crime လို့ခေါ်တဲ့ criminal ပေါ့နော်။ဒီရာဇဝတ်မှုတွေကျူးလွန်နေတဲ့သူရဲ့အချီးကဗိုလ်ချုပ်ကြီးမရောက်နိုင်ပြီးသားစုနဲ့ကိုယ်တိုင်ပါဝင်နေတဲ့ဆိုတာဒါအားလုံးကြားထဲမှာတတိထားတဲ့တည်င်းတစ်ခုလို့ကျွန်တော်တို့သုံးသပ်လို့ရတာပေါ့နော်။ဆိုတော့မကြခင်မှာပဲသူတို့ရဲ့ဆက်သွယ်မှုတွေပို့ပြီးဖော်ထုတ်လာမှုတွေရှိလာနိုင်တယ်လို့ကျွန်တော်တို့သုံးသပ်လို့ရပါတယ်။ဟုတ်ကဲ့ဒီဟိုခရိုနီနဲ့စစ်အာဏာရှင်လို့ပေါင်းပြီးတော့မြင်လိုက်တယ်ဆိုလို့ရှင်တော်တော်ကိုရုပ်ဆိုးကြီးတန်သွားတာပေါ့နော်ဒီဒါလည်းပြီးခဲ့တဲ့ဒီအာနာရှင်ဟိုဗိုလ်ချုပ်မှုကြီးတန်းရွှေလက်ထက်မှာတည်းကကောင်းကောင်းမြန်မာပြည်သူပြည်သားတွေကကြားမြင်ထားရတာဆိုတော့လေဆိုတော့မကြသေးခင်ကပြီးသွားတဲ့ဒီနေပြည်တော်မှာလှုပ်သွားတဲ့လွတ်လပ်ရေးနေပွဲမှာဆိုလို့ရှင်လည်းဟိုစစ်ကောင်းဆောင်တွေကဒီပွဲတွေကိုတကယ်အထီးကျန်နေပြီးမှခံခံနာနာကျင်းပပြုလုပ်သွားတာတွေ့ရတယ်အဲ့ဒီအခမ်းအနားမှာအမြန်မာပြည်မှာရှိတဲ့ဒီခရိုနီတော်တော်များများကိုဖိတ်တယ်ဆိုပြီးအခုကျွန်တော်သတင်းတွေပေါက်ကြားလာတာကိုကျွန်တော်ကြားသိရတယ်ပေါ့လေဆိုတော့ဒါခရိုနီတွေနဲ့စစ်တပ်အကြမ်းမှာဆက်ဆံရေးပြန်ပြီးထူထောင်လာတာလားပေါ့နော်ဒါနဲ့ပတ်သက်ပြီးတော့ဘယ်လိုသုံးသပ်မိလဲကောနော်ဆက်ဆံရေးပို့ပြီးထူထောင်လာတယ်လို့ကျွန်တော်ပြောလို့ရတယ်ဒါပေမဲ့အဲ့မတိုင်ခင်မှာကျွန်တော်ပြောချင်တာဗိုလ်ချုပ်မွေးတန်းရွှေဖြစ်လို့ပြောတဲ့အခါကျတော့ဗိုလ်ချုပ်မွေးတန်းရွှေခေတုန်းကလှုပ်ခဲ့တဲ့စီးပွားရေးနဲ့အဲသူတို့မှရှေ့လှုပ်ပန်းကွင်းကိုတုံးပြီးလုတ်ခဲ့တာတွေနဲ့အခုလက်ရှိနဲ့ပို့ပြီးကွာတာကိုကျွန်တော်တွေ့ရတာပေါ့နော်အခုစားကစစ်ကောင်စီဦးထားရဲ့မိသားစုကိုယ်တိုင်ကို
CY Empire ကို check trend မျိုး အကြီးကျယ်လောက်လာတာကိုကျွန်တော်တွေ့ရတယ်။ဒါဘာကိုပြတယ်လဲဆိုတော့နိုင်ငံရေးလောဘတွေမဟုတ်တော့ဘဲနဲ့ CY လောဘပါအရင်ကြီးလာတာကိုကျွန်တော်တွေ့ရတယ်ဖြစ်တယ်။လွတ်လပ်ရေးနေကိုတက်ခဲ့တယ်ဆိုတော့ crony တွေကိစ္စပါနော်။အဲ့တော့လွတ်လပ်ရေးနေကိုတက်ခဲ့ပေမဲ့လွတ်လပ်ရေးနေပတ်သက်ပြီးတော့စစ်ကောင်စီကပြတဲ့ TV ရုပ်သံတွေမှာမပါပေမဲ့ဒီလွတ်လပ်ရေးနေပွဲမှာတက်ခဲ့တဲ့ crony 20နေပါတော့တက်ခဲ့တယ်လို့ကျွန်တော်နားလိုက်တာ။အဲ့တည်းမှာ KBZ ကနိုင်ငံကဖြစ်တဲ့ဥအောင်ကိုဝင်းတို့စီဘန်ရဲ့ပုခမောင်အေးအေယာဘန်ရဲ့ဦးစောစောပြီးတော့ search ban ပြီးတော့ user နာဦးသေးမြင့်အေဘန်ရဲ့ဦးစောဝင်းရှင်ဦးအောင်မျိုးမင်းတင်အဲပြီးတော့ဦးရဲမင်းအောင်အဲစတဲ့သူတွေတက်တာကိုကျွန်တော်တွေ့ရတယ်။အဲ့ထက်မှာဦးစောဝင်းရှင်နဲ့အဲ search ban တို့ကတော့စစ်ကောင်စီကပေးတဲ့ပွဲတွေကိုတက်ယူကြတာကျွန်တော်တွေ့ရတယ်ပေါ့နော်။ဆိုတော့စစ်ကောင်စီနဲ့ဗိုလ်ချုပ်ကြီးမင်းအောင်နိုင်တို့အုပ်စုကိုလည်းအာ crony တွေကပြန်ပြီးတော့အကြီးကျယ်ပြန်ကတ်နေတာကိုကျွန်တော်တွေ့ရတယ်အချိုးမြတ်တွေ contract တွေ project တွေအများကြီးချပေးတာကိုလည်းတွေ့ရတယ်အခုလိုတွေနေပွဲတစ်ခုထဲနေတယ်ဟလာ CB Bank အပါဝင် KBZ အပါဝင်တထေးကြီးတော်များသူတို့စီက project တွေအများကြီးရသွားခဲ့တာကိုကျွန်တော်တွေ့ရတယ်မျိုးပေါ့နော်ဆိုတော့ဒီမှာနှစ်ပိုင်းရှိမှတင်တယ်နံပါတ်1ကတော့သူတို့ရဲ့အချိုးစည်းဘွားတွေပြည့်စည်မှဆိုလို့စစ်ကောင်စီနဲ့တွားပြီးပေါင်းရတဲ့ crony တွေရှိမယ်သူတို့ကတော့အနည်းစုဖြစ်နေတယ်အများစုကတော့စစ်တပ်နဲ့စီးပွားရေးတွဲလို့ပေါ့ဒီစီဝါရေးဆက်လုပ်ဖို့တွဲလုပ်ဖို့ကိုပေါင်းနေဆက်ဆံပြီးတော့နေကြတဲ့သူတွေဖြစ်တယ်။သူတို့ကတော့အများစုဖြစ်မယ်လို့ကျွန်တော်တော့ထင်ဆိုတော့အလုပ်ပုံများမှာဒီဘက်ကဒီခရိုနီတွေနဲ့ဒီစစ်ကောင်စီစောင့်ကြည့်နေတဲ့သူတွေပဲဖြစ်တယ်လို့ကျွန်တော်ထင်တယ်။အဲ့ဒါကတော့နောက်နိုင်ငံအစိုးရတွေခုန economic sanction လုပ်မဲ့သူတွေပြီးတော့ဒီခရိုနီတွေစောင့်ကြည့်တဲ့ကောင်အရန်ကို effective ဖြစ်တဲ့အလုပ်အများကြီးလုပ်နိုင်တဲ့ justice for myanmar ဆိုတဲ့အဖွဲ့ကြီးအဲပြီးတော့ကျွန်တော်တို့လို media တွေပြီးတော့ဒီစစ်ကောင်စီနဲ့စခရိုနီတွေကိုစောင့်ကြည့်နေတယ်အတိုက်ခံနေပြည်သူတွေပေါ့နော်ကျွန်တော်ထင်တယ်သူတို့တွေပို့ပြီးတော့အလုပ်လုပ်လာကြမယ်လို့ကျွန်တော်တော့ထင်တယ်။ဘာကြောင့်လဲဆိုတော့ခရိုနီအများစုကသူတို့ရဲ့အနာဂတ်ကိုလည်းစစ်ကောင်စီနဲ့အလောင်းအစားလှုပ်ထားပုံရပါတယ်။ဘာကြောင့်လဲဆိုတော့စစ်ကောင်စီထိုးဝှက်ထားတယ်လို့ပြောလို့ရတယ်ပေါ့။ဆိုတော့ဒါဟာမြန်မာပြည်မှာတကယ်ကိုချီးကျဲတဲ့စီးပွားရေးသမားတွေရှိပါတယ်။အဲသူတို့တွေအလောင်းအစားလည်းဘလောက်မှန်တယ်လဲပေါ့နော်။သူတို့ရဲ့တွက်ကင်ရံဘလောက်မှန်တယ်လဲ။သူတို့ရဲ့အနာဂတ်ကိုထားတဲ့တွက်ကင်ရံဘလောက်မှန်တယ်လဲဆိုတာဒီနေ့မှတွေ့ရမယ်လို့ကျွန်တော်တော့ထင်ပါတယ်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုချောက်ခါ